အားလုံးပဲမင်္ဂလာပါခင်ဗျာမောင်ချက် programming ကနေကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့ while loop အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်အဲဒါဆိုကျွန်တော်တို့စလိုက်ကြအောင်အဲ့တော့ကျွန်တော်ဒီတစ်ခါကြာ while loop ပေါ့နော် while loop ကကြာဘယ်လိုလဲဆိုတော့ तू ကဒီ condition တစ်ခုရှိရဗျာကျွန်တော်ဒီရှေ့က if မှာလည်း condition ရှိရ if ကကြာ condition မှန်လို့ရှိရင်သူနဲ့ဆိုင်နေတာလုပ်တယ်မှားရင်မလုပ်ဘူးပြီးရင် तू ကအောက်ကိုဆက်သွားတယ် while ကကြာအဲ့လိုမဟုတ် condition မှန်လားစစ်တယ်စစ်ပြီးလို့ရှိရင် तू ကမှန်ရင်လုပ်တယ်ပေါ့ဗျာဒါတစ်ခါ तू ကကြာအဲ့လိုပြန်ပြီးတော့ပြန်စစ်လိုက်တယ်သူတစ်ခါလောက်လိုက်တယ်ဗျာလူမျိုးတစ်ခုဝင်လာလို့ရှိရင် condition မှန်စစ်လိုက်တယ်မှားသွားတော့ကျွန်တော်ကဒါမလုပ်တော့ဘူးပေါ့နော်ထွက်သွားမယ်ဒီသူ့ရဲ့ဒီ wine ရဲ့အောက်ကဟာဆက်လုံးမယ်ပေါ့ဗျာ wine နဲ့မဆိုင်နဲ့တခြားဟာတွေ wine ပြီးလို့ရှိရင်လုံးမဲ့ဟာတွေဆက်လုံးမယ် program flow တိုင်းသွားမယ်မှန်လို့ရှိရင်ကျွန်တော်ဒီ wine နဲ့ဆိုင်နေပေါ့နော် wine အောက်ကအလုပ်ကိုလုပ်မယ်အဲ body of the loop ဆိုတော့ဒီ wine loop ရဲ့ဒီ body ပေါ့နော် wine နဲ့ဆိုင်နေဟာတွေလုပ်မယ်လုပ်ပြီးရင် तू ကအောက်ကိုဆင်းမသွားဘူး तू ပြန်ပြီးတော့ condition ကိုကျွန်တော်ကအပေါ်ကစစ်ခဲ့ condition तू ပြန်စစ်တယ်ဒါလေးတစ်ချက်ကျွန်တော်ပို့သွားပါတော့ if မှာအဲ့လိုမဟုတ်ဘူး तू ပြန်မစစ်ဘူးအဲဟုတ်ပြီကျွန်တော်ဒီ file လေးကိုကျွန်တော်လုပ်ကြည့်အောင်ပေါ့နော်အဲတော့ကျွန်တော်ထုံးစံတိုင်းပဲနောက်တဲ့ Python program file တစ်ခုဖွဲ့လိုက်မယ်ကျွန်တော်ကဘယ်ထိပြီးသွားရလဲဆိုတော့17ထိပြီးတော့ကျွန်တော်12ပေါ့နော်12ဆိုပြီးတော့ကျွန်တော်က while loop ပေါ့နော်ဟုတ်ပြီကျွန်တော် while loop ဆိုတော့ကျွန်တော်ကwhile လို့စာရမှာပေါ့နော် while ဆိုပြီးတော့ကျွန်တော်ဒီ if ဖြစ်စေ while ဖြစ်စေကျွန်တော်ဒီ condition ကိုစစ်မှာ condition ကိုစစ်ပြီးဆိုကြသူဒီကျွန်တော်ဒီ boolean return ပြန်ပေးမယ်ကျွန်တော်ဒီ operator နဲ့သုံးရင်သုံးပေါ့နော်မသုံးရင်ကျွန်တော်ဒီ boolean type ကိုပဲ direct ထည့်တယ်အဲ့နှစ်ခုပဲရှိရပေါ့နော်ကျွန်တော်ဒီ if မှာလည်းကျွန်တော်အဲ့လိုပါပဲ go while လည်းအဲ့လိုပဲပေါ့နော်အမှကျွန်တော်ကဒီထုံးစံတိုင်းပဲကျွန်တော်ကဒီ boolean type ကိုအရင်ထည့်ကြည့်လိုက်မယ်ပေါ့နော်ထည့်ကြည့်ကျွန်တော် true ကိုအရင်ထည့်ကြည့်လိုက်မယ် true ဆိုပြီးကျွန်တော်က print ဆိုပြီးတော့ကျွန်တော်ထုတ်လိုက်မယ်နော်print ဆိုပြီးတော့ကျွန်တော်ကဒီမှာဆိုရင်ဒီ hello ဆိုပြီးထုတ်လိုက်မယ်ပေါ့နော်ဟုတ်ပြီအဲ့ပြီးတော့ကျွန်တော် run ကြည့်အောင်တော့ဘာဖြစ်လဲဆိုတော့ကျွန်တော် hello ကြီးကမဆုံးတော့နော်ဘယ်တော့မှဆုံးမှာမဟုတ်တော့သူ infinite လူကြီးဖြစ်သွားပြီကျွန်တော်ဒါဘာလို့လဲဆိုတော့ तू က while true ဆိုကျွန်တော်ဒါ true love for ဒါစစ်တယ်ပေါ့နော်ကျွန်တော်ဒါ if လို့မှာပဲကျွန်တော်စစ်လိုက်တယ်စစ်တော့ true ဆိုတော့ကျွန်တော်ဒီအောက်ကဟာလုပ်တယ်လုပ်ပြီးရင် तू ကအောက်ကိုဆက်မသွားဘူးမသွားရင်အပေါ်ပြန်စစ်တယ်အဲ့ဒီကောင် true ပဲဖြစ်နေမယ်နော်အဲ့တော့လုပ်တယ်အဲ့ကစစ်လိုက်တယ် true ဖြစ်တော့လုပ်တယ်ဆိုတော့ကျွန်တော်အဲ့မှာမဆုံးတော့ဘူးပေါ့နော် while အဲ့လိုဖြစ်နေတာအဲ့ဒီမှာကကျွန်တော်က false ပေးမယ်ဆိုရင်တော့ကျွန်တော်ဘာမှလုပ်မှာမဟုတ်ဘူးပေါ့နော်ကြည့်အောင်ဒီမှာ false ပေးမယ်ဆိုတော့ဘာမှလုပ်မှာမဟုတ်ဘူးအကဲကျွန်တော်ကဒီ while ရဲ့အောက်ကပေါ့နော်ကျွန်တော်ဒီမှာဆိုရင် while loop ထဲမှာမဟုတ် while loop အပြင်မှာကျွန်တော်ကထပ်ပြီးတော့မှ print ဆိုပြီးကျွန်တော်ကထုတ်လိုက်မယ်ပေါ့နော်ဒီမှာကျွန်တော် war ဆိုပြီးထုတ်လိုက်မယ်အဲ့ကျွန်တော်ဒါကိုစစ်ကြည့်မယ်အဲ့ဆိုတော့ကျွန်တော် hello ကမပေါ့ကျွန်တော် war ပဲပေါ့နော်အဲ့ဆိုကျွန်တော်ဒါ if နဲ့တူရဲဒါပေမဲ့သူဒီတစ်ခါလုပ်ပြီးအပေါ်ပြန်စစ်တဲ့တခုပဲကွာပေါ့နော်ကျွန်တော်ဒီလောက်ဆိုရင်တော့နည်းနည်းနားလည်မယ်ထင်ပါတယ်ကျွန်တော်က while ကိုလည်းအဲ့လို for ပုံစံဖြစ်အောင်ရေးလို့ရတယ်ဗျာ for လို့တယ်လို့မျိုးလုံးအောင်ရေးလို့ရတယ်ဘယ်လိုရေးမလဲဆိုတော့ i ကကျွန်တော်ဒီless than equal 5ပေါ့ဗျာ less than equal 5ဆိုတော့5နဲ့ညီငယ်ပေါ့နော်အဲ့လိုမဖြစ်ကျွန်တော်ဒီအဲ့ i က9အောက်ငယ်ဒါမှမဟုတ်ရှင်ညီရဆိုရင်ကျွန်တော်အောက်ကဟာလှုပ်နေအောင်ပါအဲ့မှာကျွန်တော်ကprint ကျွန်တော်က i မဲထုတ်လိုက်မယ်ပေါ့နော် i မဲထုတ်လိုက်မယ် i ထုတ်ပြီးရင်ကျွန်တော်ဒီကကြဘာလုပ်မလဲဆိုတော့ကျွန်တော်ကအဲ့ဆိုကျွန်တော်ကဒီမှာ i ကအပေါ်မှာတစ်ခုပေးခဲ့ရမှာပေါ့နော်ကျွန်တော်က i ကိုဘယ်လောက်လဲပေါ့ဥပမာ i ကိုကျွန်တော်က1ပေးလိုက်မယ်ဗျအဲ့ဆိုရင်1 2 3 4 5ဆို5ကလာလိုက်မယ်အော်1ပေးခဲ့လိုက်မယ်1ပေးခဲ့ပြီကျွန်တော်ကဒီတိုင်းထုတ်မယ်ဆိုရင် i က1နေပဲပေါ်နေမှာဘာလို့လဲဆိုတော့ i ကိုထပ်ပြီးကျွန်တော်ကပေါင်းထားရင်မရှိဘူးအဲ့ရောသူဒီအများကြီးငယ်နေမှာ i ကလည်းအများကြီး1ဖြစ်နေမှာကျွန်တော်ကြည့်အောင်အဲ့ဆို1နေဖြစ်နေဒါပြီး infinite လူကြီးပဲကျွန်တော်ဖြစ်နေပြီပေါ့နော်အဲ့တော့ကျွန်တော်လိုချင်တာဒီ for ပုံစံလိုချင်တာအဲ့လိုမဟုတ်ဘူးအဲ့ကျွန်တော်ကဘာလုပ်ရမလဲဆို i ကိုပေါင်းပေးခဲ့လိုက်မှာပေါ့ i plus equal 1ဆို i ကိုတစ်ခါပေါင်းလိုက်မယ်အဲ့တော့သူဒီ y ကပထမဆုံး1ဆိုဝင်လာရောဝင်လာပြီးတော့ဒါကိုစစ်လိုက်တယ်ငါအောက်ညီလားငယ်လားဆိုငါအောက်ငယ်ဆိုအောက်ကဟာကိုဆက်လို့တော့1ကိုထုတ်ပြီးပြီးတော့ i ကိုသူကထပ်ပြီးတော့တစ်ပေါင်းတော့ i က2ဖြစ်သွားပေါ့ဒါလေးကျွန်တော်ဘာနဲ့တူလဲဆိုတော့ကျွန်တော်ဟိုနဲ့တူရနော် i equal i plus 1နဲ့တူရကျွန်တော်ဒီဒါအမြဲတမ်းပြောနေကြပါဒီညာဘက်ထည့်ရပါတော့အခုလောဆယ်ရှိရဲ့ i1 ကို1နဲ့ပေါင်းပြီး2ရလာရင် i2 ကိုကျွန်တော်ဒီဘယ်ဘက်ထည့်ကိုပြန်ပြီးတော့ assign လုပ်လိုက်တယ်ပေါ့နော်အဲ i ဒီ2ဖြစ်သွားပြီဒီတစ်ခေါက်မှာကျွန်တော်ဒီ2နဲ့စစ်တယ်2ကလည်း5အောင်ငယ်သေးဆိုဆက်လုံးမယ်အဲ့လိုလာပြီးကျွန်တော်9ထိရမယ်9ကကျွန်တော်ညီသေးရဆိုဘောင်ဝင်သေးရဗျာငယ်ရောမငယ်ရောဒါပေမဲ့ညီသေးရောဘောင်ဝင်သေးရအဲ့ပြီးတော့ကျွန်တော်9လဲလောက်ပြီးတော့6ကြရင်သူကညီလဲမညီရောဘူးငယ်လဲမငယ်ရောဘူးဆိုကျွန်တော်ဒီမလောက်တော့ဘူးထွက်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်ဒါကိုစမ်းကြည့်မယ်ဒါဆိုရင်ကျွန်တော်ဒီ1 2 3 4 5ပါနော်ကျွန်တော်ဒါ for လို့လည်းသုံးလို့ရပါတယ်
အဲ့တော့ကျွန်တော်တို့ကဒီအကျဉ်းရင်နဲ့ပတ်သက်ရင်တော့ဗောနော်ဘယ်နဲ့ချိန်လုံးမယ်ဘာညာပေါ့အဲ့လို loop နေနဲ့ကျွန်တော်လုံးမယ်ဆိုရင်တော့ကျွန်တော်ကဒါ for ဝဲသုံးမယ်ဗောနော်ဒါ file ကကျွန်တော်ကသုံးပြပါအဲ့လိုအကျဉ်းရင်အတွက်နဲ့ဆိုင်ရင်တော့ကျွန်တော် file ကိုမသုံးချဘူးဗောနော် file ကအဓိကရောကျွန်တော်တို့ဒီတခုခု user စီကနေ fit ချင်တာမျိုးဒါမှမဟုတ်တခုခုကျွန်တော်တို့ကဒီ loop ထဲမှာပြန် fit ချင်တာမျိုးဆိုရင်ကျွန်တော်တို့ကဒါ file ကိုသုံးတယ်ဗောနော် file သုံးတဲ့နေရာရောအများကြီးပဲနောက်ထပ် program တွေရေးရင်ကျွန်တော်တို့တွေ့လာလိမ့်မယ်ဗောနော်အခုကျွန်တော်တို့ကဒီကျွန်တော်သိရဟာလေးကိုအခြေခံပြီးတော့အရင်ရှေ့ရ program လေးမှာနည်းနည်းလေးဒီ modify လုပ်ကြည့်မှာပေါ့နော်ဘယ်နာလေးမှာလုပ်မလဲဆိုတော့ကျွန်တော်တို့ကဒီအဓိကဒီ converter မှာကျွန်တော်ကသွားလောက်ရမှာဘာလို့လဲဆိုတော့ကျွန်တော်ဒီ converter မှာကကျွန်တော်တို့တခုဖြစ်ခဲ့ရလေ launch ပြောင်းရင်ကျွန်တော်က launch လို့ပြောင်းရတယ်ပြောင်းပြီးတော့ထွက်ပလိုက်ရောထွက်ပြီးတော့ကျွန်တော်ကဘာဖြစ်လဲဆိုတော့နောက်တစ်ခါထပ်ပြောင်းရင် program ကိုထပ် run ရတယ်တစ်ခါပြောင်းရင်တစ်ခါ run ရတယ်ဗျာအဲ့တော့ကျွန်တော်တို့ကအဲ့နေရာမှာကျွန်တော်ကဒီထွက်ချင်မှထွက်မယ်ဗျာမထွက်ချင်လို့ချင်းကျွန်တော်ကထပ်ပြီးတော့ဒီပြောင်းလို့ရအောင်လို့ပေါ့နော် program ကိုပြန်မ run မဲ့နဲ့အဲ့ထဲမှာနေကျွန်တော်ကိုပြောင်းရင်တော့စက်တိုက်ပြောင်းလို့ရအောင်ကျွန်တော်တို့ဒါရေးလို့ရတယ် wine နဲ့အဲ့တော့ဘယ်နာမှာရေးမလဲဆိုတော့ကျွန်တော်ကဒါအကုန်လုံးကအဆင်ပြေရဗျာဒီထိကအကုန်မှန်တယ်ဒီတိုင်းပဲသုံးမယ်ဒါပေမဲ့ဒါကိုတခုခုပေါ့ဗျာဒီ user တခုခုမနှိမ်မချင်း program ကိုရက်မသွားအောင်ကျွန်တော်ကဒါကိုတခုမနှိမ်မချင်းကျွန်တော်ကဒီ program ကိုဆုံးမသွားအောင်ပေါ့ဗျာအဓိက program ကို terminate ဖြစ်မသွားအောင်လို့ကျွန်တော်ကဒါလုပ်မယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီမှာ wine နဲ့လုပ်မယ်ပေါ့နော် why user စီကနေတခုခုတောင်းမယ် user အကယ်များ program တွေထွက်ချင်တော့ဘာကိုနှိပ်ပါပေါ့အဲ့ဒါကိုမနှိပ်မချင်းကျွန်တော်ဒီ program ကြီးကအမြဲ run နေမယ်နော်ဟုတ်ပြီအဲ့တော့ why user input ပဲပေါ့နော်ကျွန်တော်က user စီက input ယူရဆို user input ဒီဘာနဲ့မညီမချင်းလဲပေါ့ကျွန်တော်ကဒီ user ကိုထွက်ချင် e နဲ့ထွက်ပါလို့ကျွန်တော်ပြောထားလိုက်မယ်မညီမချင်းဆိုပြီးတော့ကျွန်တော်ကဒါကြီးအောက်ကဟာကြီးကိုလုပ်မယ်ဒါကြီးအကုန်လုံးကိုကျွန်တော်က file လူတွေကိုပို့ရမယ်ပေါ့နော်ပို့လိုက်မယ်အဲ့ဒါဆိုတော့ကျွန်တော်ရပြီပေါ့နော်အဲ့တော့ user ကိုလည်းပြောရအောင်မယ်ထွက်ချင်တော့ကျွန်တော်ကဗာလဲဆိုတော့ e ကိုနှိပ်ပါပေါ့အဲ့လိုလေးချက်ပြောခဲ့မယ် print ဆိုပြီးတော့ကျွန်တော်တို့က press e ပေါ့ဒီမှာလည်းကျွန်တော်ကတခုရှေ့ရဟာတခုပါလာပြီဗာလဲဆိုတော့ e ကိုလည်းကျွန်တော်က correction နဲ့ရေးချင်တယ်ဒီဟာကိုလည်း string ကိုလည်း correction နဲ့ရေးချင်တယ်အဲ့တော့ကျွန်တော်တို့ဒီ e ကို single quote နဲ့ရေးချင်တယ်ဆိုရင်ဒီ string ကို double quote နဲ့ရေးမယ်ပေါ့ဗျာနော် press e e ကိုနှိပ်ပါဘယ်လိုလဲဆိုတော့ကျွန်တော်က2 exit ပေါ့နော်ဟုတ်ပြီရပြီuser ကိုကျွန်တော်ကထွက်ချင်တော့ e ကိုနှိပ်ပါပေါ့အဲ့တော့ e ကိုမနှိပ်မချင်းကျွန်တော်တို့ဒီဒါဆက်လုံးနေမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါကိုတခုဒါကိုတစ်ချက်စမ်းကြည့်မယ်စမ်းကြည့်ကျွန်တော်ထင်တယ်လို့ဒီမဖြစ်တာလေးရရှိအောင်မယ်ပေါ့နော်ဒါပေမဲ့ဒါလေးကိုမြင်တာအောင်အရင်စမ်းကြည့်ပါမယ်ဟုတ်ပြီကျွန်တော်ဒီမှာ၄ခုပြလိုက်နော်ဒီထွက်ချင်ကျွန်တော် e ကိုနှိပ်ပါဆိုတော့တချောင်းပို့လာပြီအရင် program မှာကျွန်တော်ကအဲ့ဒါမပါဘူးအဲ့လိုကျွန်တော် user စီကနေလည်းထပ်ပြီးတော့ထွက်လားမထွက်လားဆိုစလုံးနေလည်းစစ်တာမရှိဘူးအဲ့တော့ကျွန်တော်ကတခါ run လိုက်ပြီးရင် program ကြီးကသုံးသွားတော့နောက်တစ်ခုပြောင်းရင်ထပ် run ပေါ့နော်ကျွန်တော်တခါပြောင်းနေတိုင်း program တခါ run ရတယ်ဒီခါကနည်းနည်းလေးအဆင့်မြင့်သွားပြီတခါပြောင်းနေတိုင်းတခါ run စရာမလို program ကိုစတိုက် run ထားမယ်ထွက်ချင်မှသာထွက်မထွက်ချင်ရင်ကျွန်တော်ကစတိုက်ပြောင်းနေနိုင်သေးတယ်ပေါ့နော်ဒါနည်းနည်းရောဖြည်းဖြည်းအဆင့်မြင့်လာပြီပေါ့နော်ဟုတ်ပြီကျွန်တော်ကဒီ last ကိုပဲပြောင်းလိုက်မယ်ဗျာပြောင်းပြီးတော့ကျွန်တော်ဒီကီလိုမီတာနေမိုင်ပဲပြောင်းမယ်ပြောင်းပြီးရင်နောက်တစ်ခါသူကကီလိုမီတာရိုက်ခိုင်းတော့ကျွန်တော်ကဥမာ100လို့ရိုက်လိုက်မယ်ရိုက်ပြီးတော့ 6.2 မိုင်ဆိုပြီးတော့ဖြစ်လာပြီဟုတ်ပြီအဲ့တော့ 6.2 မိုင်ဆိုပြီးဖြစ်လာပြီးတော့ကျွန်တော်ကဘာဖြစ်လာလဲဆိုတော့ဒီ lunch ကြီးကိုကျွန်တော်ကပြန်ပြောင်းခိုင်းနေရပြဿနာပဲကျွန်တော်ကနောက်တစ်ခါပြောင်းနေတယ်ဒါပေမဲ့ lunch မဟုတ်ဘူးလေကျွန်တော်ကဒီရှေ့ရဒီလာချင်းကျွန်တော်ဒီ menu ကြီးပေါ်ချင်တာလေဒီ lunch လား weight လား temperature လားအဲ့လိုကျွန်တော်ကပြန်ပေါ်ချင်တာကျွန်တော်ကဒီ weight နဲ့ temperature ပြောင်းညင်ကြတော့ program ကိုပြန် run ရမလို့ဖြစ်နေဟလားအဲ့တော့ကျွန်တော်တို့ပြဿနာဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဒီ user input ဒီကျွန်တော်က e နဲ့မညီမချင်းဆိုတာမှန်တယ်မှန်ပြီးတော့ကျွန်တော်ကဘလို့ပြန်လာလဲဆိုတော့ဒီအောက်မှာကျွန်တော်က user input ကိုပြန်တောင်းတာမရှိဘူးမရှိတော့ user input ဒီနောက်ဆုံးဝင်ငယ်ကျွန်တော်ကဒီထားပါကျွန်တော်ဆိုရင်ဒီမှာ user input ကကျွန်တော်ကဒီမှာထပ်ပြီးတော့1နေပါရိုက်တယ်ကျွန်တော်ဒီနောက်ဆုံးပေါ့ဗျာကျွန်တော်ဒီ1နေပါအဲ့လိုခဏနေကျွန်တော်ကဝင်နေမှာဘာလို့လဲဆိုတော့ဒီ user input ကနောက်ဆုံးဝင်ငယ်ကောင်းကြီးပဲသူကကြည့်လိုက်တယ်ကြည့်ပြီးတော့ကျွန်တော်ကဒီမှာ e နဲ့စစ်တယ်ကမှန်လားမမှန်သေးဘူးဆိုရင် e နဲ့ကြိုက်လားမကြိုက်သေးဘူးဆိုရင်ကျွန်တော်ကထပ်လုပ်မယ်ဗျာအဲ့တော့တကယ်တော့ကျွန်တော်ကပထမတစ်ခါ user input တောင်းလို့ဖြစ်နေတယ်နောက်ထပ်ကျွန်တော်က program တစ်ခါပြီးသွားရင်နောက်ထပ်ထပ်ပြီးတော့တောင်းနေရမရှိသေးတော့သူကြီးနောက်ဆုံးလက်ကျန်ကောင်ကိုပဲ user input ထဲမှာသူကမှတ်ထားပြီးအဲ့နဲ့တိုက်စစ်နေရအဲ့ကျွန်တော်ကပြဿနာအဲ့မှာတက်တာအဲ့တော့တကယ်လောက်ရမှာ user input ကိုနောက်တစ်ခါထပ်တောင်းရမှာဒီ program အဆုံးမှာအကုန်လုံးပြောင်းပြီးဆိုရင်ထပ်တောင်းတင်တယ်ပေါ့နော်ထပ်တောင်းရမှာဗျာတောင်းတင်တယ်မဟုတ်ဘူးတောင်းတော့မှကျွန်တော်က user input ပေါ်လာပြီးမှဘာလားဆိုတာကိုဆက်ပြီးတော့မြင်ရမှာပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ကပြန်တောင်းလိုက်မယ်ဘာတောင်းလိုက်မလဲဆိုတော့ user input ဆိုပြီးတော့ကျွန်တော်ကထုံးစံတိုင်းပဲ
ဒီ choose your option ဆိုတာတောင်းမယ်အဲ့တော့အပေါ်ကဟာလေးကိုကျွန်တော်ပြန်ပြမယ်ပေါ့နော်ဒါလေးပြန်ပြမယ်ပြပြီးတော့ပြန်တောင်းမယ်ဒါဆိုရင်တော့ကျွန်တော်ထင်တဲ့အတိုင်းဖြစ်လာမှာပါကြည့်အောင်ကျွန်တော်ကဒါကိုရှင်းသွားတစ်ခုပြီးတစ်ခုရှင်းသွားကျွန်တော်က program ကြီးလုံးဝဆုံးရင်ကျွန်တော်က print ဆိုပြီးတော့ပေါ့နော်ဒီဟိုဟာလေးနဲ့ချက်ချက်ကလေးနဲ့ပေါ့ကျွန်တော်ပိတ်လိုက်မယ်အဲ့မှာနည်းနည်းမြင်တာမှာပေါ့ဗျာနှိမ့်ဖို့ဆိုရင် program ကြီးကရောနေမယ်အဲ့တော့ဒါကိုပြန် run ကြည့်မယ်ဟုတ်ပြီကျွန်တော်ကဒီမှာ1မဲပြောင်းမယ်နောက်တစ်ခါကီလိုမီတာနေမိုင်ဆို1မဲထပ်ပြောင်းမယ်ပြီးရင်ကီလိုမီတာကျွန်တော်100ထားမယ်ဒါဆိုရင်ဒီလောက်လို့ပြသွားပြီကျွန်တော်ဒါ program ဆုံးသွားရင်မယ်ထပ်ပြီးတော့သူကခုနက screen ပေါ်လာရင်ကျွန်တော်ဘာလုပ်ချင်လဲဆိုရဲဟာကိုပြန်ပြရဲကျွန်တော်ကဒီမှာဘာမှမလုပ်ချင်တော့လို့ထွက်ချင်လဲရတယ် e လို့နှိပ်လိုက်ထွက်သွားမယ်ဒါပဲဟုတ်ပြီကျွန်တော်ဒီ e လို့မနှိပ်မချင်းကျွန်တော်မထွက်ချင်မချင်းဒီလို screen ရပြောင်းပြီးရင်ပြန်ပေါ်လာမှာပဲကိုယ်စရိုက်ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီ file လေးကိုသုံးပြီးတော့ဒီ program ကို modify လုပ်ပြရတာပေါ့နော်အဲ့တော့ကျွန်တော်နောက်ထပ်ပြီးတော့ကျွန်တော်ဒီ file တစ်မျိုးရဲ့ကို program လေးဆက်ပြီးတော့ရေးမသွားတော့ဘူးဒီရှေ့ရဟာအကုန်လုံးပေါင်းပြီးတော့ program တွေကိုကျွန်တော်ဆက်ရေးကြမယ်ပေါ့နော်အဲ့မှာကျွန်တော်ဒီ file တွေကိုလည်းကျွန်တော်သုံးမယ်ရှေ့ရဟာတွေလည်းအကုန်ပေါင်းဆုံးပဲပေါ့နော်အဲ့လိုအကုန်ပေါင်းထားတဲ့ program တွေကိုကျွန်တော်ဒီလေ့ကျင့်ကြည့်မယ်ပေါ့နော်ဆက်ပြီးတော့ဆက်လေ့ကျင့်မယ်ကျွန်တော်ဒီလောက်ဆိုရင်ကိုပဲကျွန်တော်ကဒီတောင်းတ program တွေကိုကျွန်တော်ရေးလို့ရနေပါပြီပေါ့နော်ကျွန်တော်ဒီ beginner level မှာဆိုရင်ဒါတော်တော်ရေးလို့ရနေပြောလို့ရပါတယ်အဲ့တော့နောက်ပိုင်းကျွန်တော်ဒီ data type တွေကိုကျွန်တော်ဆက်ပြီးတော့သင်ဖို့ရောကြံသေးရဲ့အဲ့တော့အဲ့အရာမသင်ခင်မှာကျွန်တော်ကဒီ key ကိုပဲပို့ပြီးတော့ကျွန်တော်နားလဲရအောင်ပို့ပြီးတော့ကျွန်တော်ဒီကျွမ်းသွားအောင်ပေါ့နော်ဒီ program လေးကိုပဲကျွန်တော်ကဆက်ပြီးရေးမယ်ပေါ့နော်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအကယ်လို့ကျွန်တော်ဒီ video ကို YouTube ကနေကြည့်နေရဆိုလို့ရှိရင်လည်းကျွန်တော်ဒီ description မှာ Facebook group ရဲ့ page ရဲ့အဲ့ဒီနှစ်ခုလုံးရဲ့ link ကိုချပေးထားပါတယ်ဒီ video နဲ့ပတ်သက်ပြီးတော့တခုခုနားမလည်ရရှိရင်ဒါမှမဟုတ်လို့မေးစရာတခုခုရှိလို့ရှိရင်ဒီ Myanmar programming page ကိုလာမေးလို့ရပါတယ်ပြီးတော့ဒီ page လေးမှာဒီ Python basic series အပြင်ကျွန်တော်နောက်ထပ် article လေးနောက်ထပ်အကြောင်းအရာလေးကိုလည်းကျွန်တော်တင်ပေးတော့မှာဖြစ်ပါတယ်အဲဒီတော့ကျွန်တော်ဒီ page လေးကိုလည်း like လုပ်ထားသေးချင်ပါတယ်နောက်တစ်ခုကတော့ဒီ Facebook group ပါဒီ group ထဲမှာကြာတော့ကျွန်တော်တို့ကဒီ video လေးကို guideline လေးနဲ့တေချာကြည့်ပြသွားအောင်လို့စီစဉ်ပေးထားပါတယ်အဲဒါကြောင့်ဖြစ်နိုင်ရင်ကျွန်တော်ဒီ group လေးကိုလည်းဝင် join ပေးချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ